တော့အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ဒီ YouTube မှာပေါ့နော် link နဲ့ထည့်ပြီးတော့ကျွန်တော်တို့ဒီမှာဆိုရင်နမူနာ link နဲ့တခုထည့်ထားပါပေါ့နော်အဲ့လိုမျိုး link တွေကိုထည့်ပြီးတော့ဒီ post တွေကိုကျွန်တော်တို့ဈေးရောင်းတဲ့နေ့စနစ်တွေရဲ့နောက်ပြီးတော့ဒီကိုယ့်ရဲ့ဟိုတခြား channel တွေရှိလို့ရှိရင်တခြား channel တွေနဲ့မိတ်ဆက်ပေးတာတွေပါတယ်လုပ်လို့ရပါတယ်အဲ့ဒီနေ့လိုင်းကိုကျွန်တော်ဒီ video သင်ခန်းစာမှာရှင်းပြပေးတော့မှာဖြစ်ပါတယ်အဲကျွန်တော်ကတော့ကိုဘိုဂျွန်းဖြစ်ပါတယ်ကျွန်တော်ကတော့ MITDC ကွန်ပျူတာသင်တန်းကျောင်းသားဆရာတယောက်ဖြစ်ပါတယ်အဲကျွန်တော်ဒီနေ့ဘောနော်ဒီ YouTube နဲ့ပတ်သက်ပြီးတော့အဲကျွန်တော် channel ကနေတဆင်းကျွန်တော်သင်ပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားဖို့အတောင်းဆိုပါတယ်ကျွန်တော် YouTube channel ကနေသင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးပါအားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပါပြီအဲနမူနာလေးတစ်ခုပေါ့နော်ကျွန်တော်ဒီနေရာမှာ link လေးတစ်ခုထည့်ထားတယ် YouTube link ပေါ့နော်အဲဆိုပါဆိုကျွန်တော်တို့ကဒီ MITDC ကွန်ပျူတာသင်တန်းဆိုပြီးတော့ဒါ YouTube channel ကနေပြီးတော့တခြား YouTube channel ကိုမိတ်ဆက်ရှင်တယ်ပေါ့နော်မိတ်ဆက်ပေးရှင်တယ်ဆိုရင်ဒီ YouTube channel မှာကျွန်တော်တို့လည်းတခြား YouTube channel ပဲဖြစ်ဖြစ် Facebook အဲ Facebook link တွေပဲဖြစ်ဖြစ်ဒီမှာ link ထည့်ပေးထားလို့ရတာပေါ့နော်ကျွန်တော်ဒီနေရာမှာဆိုရင် YouTube လေးတစ်ခု YouTube link လေးတစ်ခုထည့်ထားပေါ့နော်အဲ့ရဒီနေရာလေးမှာပေါ့နော်ဒီညာဘက်ဒေါင်းလေးမှာအဲ့ YouTube link ကိုတရှမ်းနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီအဲဒီကျွန်တော်တို့ထည့်ထားတဲ့ link ရဲ့ YouTube channel ကိုရောက်တော့မှာဖြစ်ပါတယ်ဒါဆိုရင်တော့ဒါ MCK sharing ပေါ့နော်ဒီ MCK sharing မှာဗားတယ်တင်ပေးလဲဆိုတော့ video edit သမားတွေအတွက်ပေါ့နော်အသုံးပြုလို့ရမယ့်ဟာလေးတွေအလွယ်တကူအသုံးပြုလို့ရမယ့်ဟာလေးတွေပေါ့နော် green screen ဖောက်တဲ့ဟာလေးတွေနောက်ပြီးတော့ motion background လေးတွေကို free download လုပ်နိုင်မှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဒါလေးကိုလိုချင်တယ်ဆိုပါဆိုနော် subscribe ခလုတ်လေးလိုချင်တယ်ဆိုရင်ဒီ subscribe video လေးလိုချင်တယ်ဆိုရင်ဒီ subscribe video ကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီနေရာကိုရောက်သွားလိမ့်မယ်နော်ဒီနေရာရောက်သွားလို့ရှိရင်ကျွန်တော်တို့အဲဒီ down တဲ့အခါမှာဒီ HD ကို down ပေးရမှာဖြစ်ပါတယ်အဲ 1080p HD ပေါ့နော် full resolution နဲ့ down ပေးရမှာဖြစ်ပါတယ်အဲ့ခါမှာတငယ်ချင်းတွေအဲကိုယ့်ရဲ့ video ထင်းမှာပြန်သုံးတဲ့အခါမှာကြတော့သူကအာဒီလိုမျိုးအချီကိုရမှာဖြစ်ပါတယ်နော်ကြည်လင်ပြတ်သားပြီးတော့ကိုယ့်ရဲ့ video လေးကကြည်ကောင်းနေမှာပေါ့နော်အဲ့လိုမျိုး HD နဲ့တင်ပေးထားတာဖြစ်ပါတယ်အနည်းဆုံးကတော့ 920 HD ရှိပါတယ်1080ရဲ့ 920 ရဲ့အဲ့နှစ်ခုနဲ့ down ပေါ့နော်ကဲဒါဆိုရင်တော့ဒီ video ကိုတငယ်ချင်းတွေရဲ့video editing မှာအသုံးပြုလို့ရသလားဆိုတော့ကျွန်တော်ကြည့်အောင်အသုံးပြုလို့ရမရကိုဘယ်မှာတော့ကြည့်မလဲဆိုတော့ show more ကိုတော့ကြည့်ပါ show more မှာအကယ်၍မင်းမင်းသုံးမဲ့ video ပေါ့နော် YouTube ကနေ down မဲ့ video တခုဟာအဲ creative commons attribution license reuse allow လို့ပါတဲ့ video မင်းဒီ video မဆိုအသုံးပြုလို့ရပါတယ်ကျွန်တော်မှာကြတော့အကုန်လုံးကိုဒီ creative commons attribution license နဲ့နေပြီးတော့ပတ်သက်ပြီးတော့အကုန်လုံးတင်ပေးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ YouTube channel ဥမာဆိုပါဆိုနော် MCK sharing ကတင်ပေးတဲ့ video ပဲဖြစ်ဖြစ်နောက်တစ်ခုကဒီကျွန်တော်ဒီနေရာမှာပေါ့နော်ဒီ MITDC ကွန်ပျူတာသင်တန်း YouTube channel ရပဲ down အကုန်လုံးဟာကျွန်တော်တို့မလုပ်ထားလဲဆိုတော့အဲသူက reuse allow လုပ်ထားပါတယ် reuse allow ဆိုတာပြန်သုံးလို့ရတဲ့ဆိုတဲ့ဟာလေးပေါ့နော်ဥမာဆိုပါဆိုကျွန်တော်တို့ဒီကနေပြီးတော့အဲနောက်ဗီဒီယိုကလေးလေးတစ်ခုကိုခုံဝင်လိုက်မှာပေါ့နော်အဲနောက်ဗီဒီယိုတစ်ခုကလေးတစ်ခုခုံမယ်ဥမာဒီနေရာလေးမှာအဲကျွန်တော်တို့ဒါကိုလိုချင်တဲ့ဟာတစ်ခုကိုရှာမယ် Happy Birthday ပေါ့နော် Happy Birthday ဗီဒီယိုကလေးလေးကိုလိုချင်တယ် Happy Birthday ဗီဒီယိုကလေးလေးကိုလိုချင်တယ်ဆိုရင် Happy Birthday မှာအဲ့ဒီဗီဒီယိုကလေးလေးကိုဝင်တော့လို့ရှိရင်ဒီနေရာ Show More ကိုဝင်ပါ Show More မှာ Creative Commons Attribution License ဆိုပြီးတော့ပါနေရမှာပေါ့နော်အဲ့လိုမျိုးပါတယ်ဆိုရင်ပြန်သုံးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကဒီဘက်မှာလေဒီလိုပဲနောက် down တဲ့အခါမှာသူကအဲဒီ 1080p နဲ့ down ပါအဲ့လိုဆိုရင်တော့ကြည်လင်ပြတ်သားပြီးတော့ HD ပေါ့နော် full HD ကိုရရှိမှာဖြစ်ပါတယ်ကဲဒါဒီ YouTube ကနေ MCK sharing ကနေ down တဲ့ဟာပေါ့နော်နောက်တစ်ခုကဒီ MITDC computer သင်တန်းပေါ့နော်အဲ့နေရာမှာကျွန်တော်တို့တွေ green screen နဲ့ပတ်သက်ပြီးတော့ဟိုတင်ပေးထားတာရဲ့အများကြီးရှိတာပေါ့နော်ဒီ green screen text လေးတွေအသုံးပြုရှင်တယ်အဲဒီမှာဆိုရင်အဲ subscribe green screen ပေါ့နော်ဒါလေးတွေအသုံးပြုရှင်တယ်ဆိုရင်ကျွန်တော်တို့ကဒီ Adobe After Effects မှာဖန်တီးပြီးတော့ဒါမျိုးလေးတွေကိုတင်ပေးတာဖြစ်ပါတယ်အဲ့ဒါလေးတွေကသုံးလို့ရလားမရဘူးလားဒါလေးတွေပေါ့နော်ဒါ down တဲ့အခါတော့ဒီကနေပြီးတော့ HD နဲ့ down ပါ HD နဲ့ down ပြီးရင်ကျွန်တော်တို့ show more ကိုဝင်မယ် show more မှာ creative commons attribution license ပါတယ်ဆိုရင်
အဲ့ဒီ YouTube မှာတင်တဲ့ဗီဒီယိုဟာပြန်သုံးလို့ရတယ်တကယ်ချင်းတွေအတွက်ပြန်သုံးလို့ရတာပေါ့နော်အဲ့လိုမျိုးပဲအခုကကယ်တာဆိုရင်ကျွန်တော်အဲဒီနေရာမှာဒီ YouTube လိမ့်လေးကိုနှိမ့်အဲကျွန်တော်ထည့်ထားပေါ့နော်ထည့်ထားတော့ဒီဘက်ကိုဒီဘက်မှာရောက်လာတယ်အဲဒီဘက်မှာရောက်လာတယ်အဲဒီဘက်ကိုရောက်တော့မိမိတို့လိုချင်တဲ့ဒီဗီဒီယိုကလေးလေးတွေကိုဒေါင်းလို့ရတယ်ပေါ့နော်အဲ့လိုမျိုးလေးဝင်ဒေါင်းလို့ရတယ်နောက်ပြီးတော့ playlist ကိုလည်းတော့ဝင်တော့လို့ရတယ်ကဲဒါဆိုရင်အခုကျွန်တော်တို့လည်းနောက်ထပ်ဒီနေရာမှာဒီmotion background နဲ့ပတ်သက်ပြီးတော့အများကြီးတင်ပြထားတာရှိပါတယ်ဒီနေရာမှာဆိုရင်လည်းနောက်ထပ် tutorial point ဆိုရင်လည်း tutorial point တွေရှိတယ်ပေါ့နော်နောက်ပြီးတော့ free drone footage mother nature နဲ့ပတ်သက်ပြီးတော့လည်းဒီမှာအများကြီးတင်ပြထားတယ် funny video နဲ့လည်းအများကြီးတင်ပြထားတယ်ပေါ့နော်free fancy footage video နဲ့လည်းအများကြီးတင်ပြထားတယ်။နောက်ပြီးတော့ free city footage in the world ကဘာမှာမျိုးကြီးတွေအကြောင်းတွေကိုလည်းအများကြီးတင်ပြထားတာရှိတယ်ပေါ့နော်။ဒီနေရာမှာဝင်လိုက်လို့ရှိရင်ဟိုဟာ footage list တွေကအများကြီးရှိတာပေါ့နော်။ဒီနေရာမှာဆိုအဲ့ဒီကမိမိတို့အသုံးတင်မဲ့ footage list တွေကိုရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်။ YouTuber တွေအတွက်လည်းအသုံးပြုလို့ရတယ်လို့ကျွန်တော်တို့တွေ video edit သမားတွေအတွက်လည်းအသုံးပြုလို့ရမှာဖြစ်ပါတယ်။မိမိတို့လိုတဲ့နေရာမှာအသုံးပြုလို့ရမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့ဒီကျွန်တော်ဒီနေရာမှာထည့်ထားတဲ့ YouTube link နဲ့ပတ်သက်ပြီးတော့ပေါ့နော်အဲဒါလေးကိုရှင်းပြတာဖြစ်ပါတယ်ကျွန်တော်ရဲ့ Facebook ကိုဒီ YouTube link မှာနေပြီးတော့ထည့်ရှင်တာပေါ့နော်ထည့်ရှင်တယ်ဆိုရင်ဘယ်လိုမျိုးထည့်လို့ရလဲဘယ်လိုမျိုးထည့်လို့ရလဲဆိုတော့ကျွန်တော်တို့ကဒီ MITDC Computer Training ဆိုတဲ့ဒီ Edit Profile Picture ကိုတော့ပေးရမှာဖြစ်ပါတယ် Edit Profile Picture ကိုတစ်ချက်နှိပ်လို့ရှိရင်ဒီ Customization ကိုရောက်တော့မှာပေါ့နော် Customization ကိုရောက်တော့လို့ရှိရင်အဲ့ဒီနေရာမှာဒီBasic Info ကိုတော့ပါမယ် Basic Info မှာကျွန်တော်အခုဒီမှာ YouTube link ထည့်ထားတဲ့ဟာလေးပေါ့နော်ဒီနေရာမှာအဲ့ဒီနေရာမှာ link ဆိုတာရှိတယ် links add links ပေါ့နော်အဲ့ add links မှာကျွန်တော်တို့ထည့်မယ်ပေါ့နော် links on the banner ဒီဟာကိုကြတော့ banner လို့ခေါ်တယ်အဲ့ဒီ banner မှာ link ထည့်တဲ့ဟာလေးပေါ့နော် links on the banner ဆိုတဲ့ indicate which links you would like to display on the banner or your channel homepage ကျွန်တော်တို့ရဲ့ YouTube channel banner ပေါ့နော် banner ပေါ်မှာအဲ့ထည့်ရှင်တဲ့ဟာလေးတွေကိုပြပေးပါဆိုတဲ့ဟာလေးအဲ့လိုဆိုရင်ဒီနေရာမှာထည့်ရမှာ add link ကိုနှိပ်ပေးရမှာဖြစ်ပါတယ် add link ကိုနှိပ်ပြီးတော့မိမိတို့ရဲ့Facebook ပေါ့နော်မိမိတို့ရဲ့ Facebook သို့မဟုတ်ဒီဟိုပါပေါ့နော် page လေးတွေကိုကျွန်တော်တို့ကထည့်ပေးထားလို့ရတယ်ဥပမာဆိုရပါဆိုကျွန်တော်တို့ကဒီဒါနမူနာအနေနဲ့ပေါ့နော်နမူနာအနေနဲ့ကျွန်တော်ကဒီ Facebook page ကိုဒီ Facebook ကျွန်တော်ရဲ့ Facebook ကိုအမထည့်ရှင်တယ်ပေါ့နော်ထည့်ရှင်တယ်ဆိုရင်သူ့ကို right click ထောက်မယ် right click ထောက်ပြီးတော့ copy ယူပါမယ် copy ယူပြီးတော့ကျွန်တော်ဒီနေရာလေးမှာဒီနေရာလေးမှာပေါ့နော်ဒီ right click ထောက်မယ် right click ထောက်ပြီးတော့ paste ရမှာပေါ့နော် right click ထောက် paste ရပြီးရင်ဒီနေရာမှာ Facebook ဆိုပြီးတော့ရိုက်ထည့်ရမှာပေါ့နော် facebook facebook ပေါ့နော်Facebook လိုပဲနာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့နောက်ထပ် tattooing တွေရှိတဲ့ဆိုရင်တော့နောက်ထပ် tattoo ရမယ် link တစ်ခုကျွန်တော်ဝင်တော့မှာပေါ့နော်အဲကဲဒါဆိုရင်အခုအဲ့နေရာမှာတော့ကျွန်တော်ကတစ်ခုရှာလိုက်မယ်အဲ့ဒီနေရာမှာကျွန်တော်ရဲ့ page တွေရှိတာပေါ့နော်အဲ့ page တွေကအဲ့ page တွေကကျွန်တော်ဒီ page ကိုထည့်ရှင်တယ်ဒီ page ကိုထည့်ရှင်တယ်ပြီးတော့ဒီ page list တွေကိုလည်းကျွန်တော်ထည့်လို့ရရင်တော့နမူနာထည့်ပြမှာပေါ့နော်အဲ့ဒီက page တစ်ခုကိုထည့်ပြမယ်အဲ့ဒီ page ကိုကျွန်တော်ထည့်မှာပေါ့နော်အဲ့ဒီ page ကိုထည့်မယ်ဆိုရင်ကိုဘူကျော်ဝင်းဆိုတဲ့ page ပေါ့နော်ဒီမှာကြတော့ဒီ page မှာကြတော့follower 12000ကျော်ရှိတာပေါ့နော်ဒီ page ကိုကျွန်တော်အထည့်မယ်ဆိုရင်ဒီနေရာမှာ link ကို right click ထောက် copy ယူလို့ရပါတယ်ပြီးရင်တော့ကျွန်တော်တို့ဒီကိုလာထည့်မှာပေါ့နော် add links မှာလာထည့်မယ် right click ထောက် paste ချပါမယ် right click ထောက် paste ချပြီးရင်တော့အဲ့ဒီနေရာမှာဒါFacebook page လိုပဲနာမည်ပေးမှာ official page ပေါ့နော် official Facebook page လိုပဲနာမည်ပေးမယ် official page လိုပဲနာမည်ပေးပါမယ် official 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 facebook page ပေါ့နော် facebook page official facebook page လိုပဲနာမည်ပေးပါမယ်ဒီနှစ်ခုပဲကျွန်တော်နမူနာထည့်ပြมาဖြစ်ပါတယ်
ပြီးရင်တော့ publish လုပ်ပေးရမှာဖြစ်ပါတယ် publish publish လုပ်လိုက်ပြီဆိုရင်changes publishers ကိုယ်တွေပြောင်းလိုက်တဲ့ဟာလုပ်အတီယူပြီးတော့ပြီပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့တွေကျွန်တော်တွေဒီ view channel ကိုသွားလို့ရပြီအဲသုံးမဟုတ်ဒီဖက်ကိုလာပြီးတော့အခုလောလောဆယ်တော့မတက်သေးဘူးအဲ့ဒါကို refresh လုပ်ပေးရမှာပေါ့နော် keyboard ပေါ်ဆိုရင် control r ကိုနှိပ်လို့ရပါတယ် control r နှိပ်လိုက်လို့ရှင် refresh လေးတက်လာတယ်နော်အဲ့လိုဆိုရင်မိမိတို့ဒီမှာထည့်ထားတဲ့ဟာလေဒီ facebook page နှစ်ခုရှိတာပေါ့နော်အဲ့ဆိုရင် facebook ကိုဝင်လိုက်တာနဲ့သူကတခါတည်းအဲ့မှာတန်းရောက်တော့မှာဖြစ်ပါတယ်အဲ့လိုမျိုးတွေဝင်လို့ရတယ်နောက်တခြားနည်းတွေတခြားထည့်ရှင်တဲ့ဟာလေးတွေရှိလို့ရှင်တော့ကျွန်တော်ထည့်လို့ရပါတယ်ဥပမာဆိုရပါဆိုကျွန်တော်ကဒီမှာဒါလေးတခုထည့်ထားတယ်ပြီးရင်ပြီးရင်ဒီဖက်မှာဒီ page ကိုလည်းထည့်ရှင်တာပေါ့နော်ဒီ page ကိုလည်းထည့်ရှင်နေရှင်တော့ထည့်လို့ရပါတယ်အဲ့ဒါလေးကိုကျွန်တော်ကဒီregularly ထောက်မယ် copy ယူလိုက်ပါမယ် regularly ထောက် copy ယူပြီးရင်တော့ကျွန်တော်တို့ကဒီဘက်ကိုလာမယ်လာပြီးတော့ဒီလာပြီးတော့ဒီ page ဒီနေရာလေးမှာ link ဆိုတာရှိတာပေါ့နော်အဲ့ဆိုရင်ဒီနေရာမှာ၄ခုမြောက်ဖြစ်သွားပြီပေါ့နော်အခု၃ခုနောက်ထပ်တစ်ခု၄ခုပေါ့နော်၄ခုဒါကြတော့ဒါလေး Facebook ပဲဆိုတော့Facebook လိုပဲရိုက်ထည့်လိုက်မယ်Facebookဒီနေရာမှာ regulator page ဟိုဘက်ကယူလာတဲ့ဟာကို page မယ် page ပြီးတော့ကျွန်တော်ကဒီနေရာမှာpage 2လို့ပဲနာမည်ပေးလိုက်မယ်ပေါ့နော်ပြန်သူကဘယ်နှခုလောက်ရမလဲဆိုရင် links on banner first five links ပေါ့နော်ပထမဆုံးက links 5ခုကိုခွင့်ပြုထားတယ်အခုကတော့6ခုရောက်6ခုဖြစ်သွားပြီပေါ့နော် add links to sites to you want to share with your viewerကိုရီးယားဒီကိုရီးယားပရိသတ်တွေကိုမိတ်ဆက်တဲ့ဟာလေးတွေအကုန်လုံး like ထည့်ပေးလို့ရပါတယ်အကေရွေးတာလေးတွေကိုကိုရီးယားပြန်ဖြတ်ရှင်တယ်ဆိုရင်တော့ဒီဘက်မှာ delete ဆိုတာရှိတယ်ပေါ့နော် remove button လေးရှိတယ်အဲ့ဒီ remove ကိုနှိပ်လိုက်လို့ရှိရင်ဒီ link ကပျောက်သွားမယ်အကေရွေးကျွန်တော်တို့ကဒီ link လေးခုကိုအတည်ယူမယ်ဆိုရင်တော့ဒီနေရာမှာ publish လုပ်ပေးလို့ရပါတယ်အဲ့ဆိုရင်ဒီမှာစာတန်းလေးတစ်ခုတက်လာလိမ့်မယ်publish ဆိုတော့ go to channel တော့လို့ရတယ်ပေါ့နော် go to channel တော့လိုက်လို့ရှိရင်ဒီနေရာမှာဒီ facebook page လေးတွေကဒီနေရာမှာအတည်ဖြစ်နေမယ်ဒီကျွန်တော်တို့ရဲ့နောက်ထပ် youtube link တစ်ခုကဒီနေရာရောက်နေမှာပေါ့နော်အဲ့လိုမျိုးတွေဒီ banner ပေါ်မှာဒီလိပ်စာလေးတွေသူတို့တခြားကျွန်တော်တို့မှာရှိနေတဲ့ link လေးတွေကိုထည့်ပြီးတော့ဒီ post တွေကိုကျွန်တော်တို့ဆွဲဆောင်ပေးတဲ့နေ့စနေပဲဖြစ်ပါတယ်ကိုယ့်ရဲ့ဒီပရိသတ်တွေကိုပေါ့နော်ကဲဒါဆိုရင်တော့ဒီ banner ပေါ်မှာlink လေးတွေချိန်တက်လိမ့်မလို့ယူဆပါတယ်လွယ်ပါတယ် link ချိန်တာကတော့ကျွန်တော်တို့တွေကိုယ့်ရဲ့ဒီ YouTube channel မှာ link ထည့်ရှင်နေဆိုရင်ဒီနေရာကိုလာမယ်အကြမ်းချုပ်ပြောမယ်ပေါ့နော်ဒီနေရာလာလိုက်လို့ရှိရင်တော့ကျွန်တော်တို့တွေဒီ basic imported customization ဝင်ပါနံပါတ်1အနေနဲ့เนาะ customization ကနေပြီးတော့ basic imported ထပ်ဝင်ပါပြီးမှပဲဒီနေရာမှာ add links ဆိုပြီးတော့ရှိတာပေါ့နော် add links ဒီနေရာမှာ add link ဆိုတာရှိတယ်ဟမ် add link ရှိသမျှတူကျွန်တော်တို့တွေထည့်ပေးလို့ရမှာဖြစ်ပါတယ်နောက်ထပ် YouTube နဲ့ပတ်သက်ပြီးတော့ကျွန်တော် link တစ်ခုထည့်ပေးမှာပေါ့နော်အဲ့ဒါကြတော့ဒီ link ကတော့ကျွန်တော်ထည့်ထားပြီးတော့ဟင်ဒီ link ကကျွန်တော်ထည့်ထားပြီးတော့ဆိုတော့နောက်ထပ် link တစ်ခုထည့်မယ်ဒီကျွန်တော်အရင်တော့သုံးတဲ့ဒီယောမာဓာတ်ပုံနှင်းဗီဒီယိုရိုက်ကူးရေးဆိုတဲ့ပေါ့နော်ရိုက်ကူးရေးဆိုတဲ့YouTube channel link ကိုကျွန်တော်အထည့်ရှင်တယ်ပေါ့နော်ဒီ YouTube channel မှာလည်းတော်ပြီးတော့လေ့လာလို့ရပါတယ်သူမှလည်းဒီ playlist တွေမှာဆိုရင်တော့သင်ခန်းစာတွေအများကြီးတင်ပေးထားတာရှိပါတယ်နော်ပြီးရင်ကျွန်တော်တို့ကဒီ YouTube channel ရဲ့ link ကိုထည့်မယ်သူမဟုတ်ဗီဒီယိုတွေထည့်မှာပေါ့နော်ဒီဗီဒီယိုလေးတွေကိုကျွန်တော်တို့ကဒီအဲ့ဒီမှာ link ထည့်ချင်တာပေါ့နော် link ထည့်ချင်တယ်ဆိုရင်ဒီနေရာကနေပြီးတော့ကျွန်တော်တို့က regulator copy ယူပါ copy ယူပြီးတော့ဒီကျွန်တော်တို့ထည့်မဲ့နေရာပေါ့နော်ဒီနေရာလေးမှာထည့်ချင်တယ် YouTube ကအခုက link ကတစ်ခုပဲရှိနေတယ်နောက်ထပ် link တစ်ခုကိုကျွန်တော်ထည့်ချင်တာပေါ့နော်ထည့်ချင်တယ်ဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ခုနကဒီ channel customization ဒီနေရာလေးမှာa link ဆိုတာရှိတော့ပေါ့နော်အဲ့ a link မှာrightly ထောက်မယ် page ရမှာပေါ့နော်ပြီးရင်ဒီဘက်မှာ youtube ဆိုပြီးတော့နာမည်ပေးလိုက်မှာပေါ့နော် youtube tu b youtube 2ဆိုပြီးတော့နာမည်ပေးလိုက်မယ်
ပြီးရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ဒီနေရာမှာ publish ဆိုပြီးတော့လုပ်လို့ရတယ် publish ပေါ့နော်ကဲဒီဒါဆိုရင် go to channel ကိုသွားလိုက်ပါ go to channel ကိုရောက်တဲ့အခါမှာဒီ youtube ကနောက်ထပ်ကျွန်တော်တို့ထည့်ထားတဲ့ဟာ youtube link 2တခုရှိမှာဒီဘက်မှာ youtube တခုရှိမှာပေါ့နော်အဲ့လိုမျိုးတွေအများကြီးထည့်တော့ပေးလို့ရတယ်အဲ့ခါကျတော့မင်းမင်းတို့ကဒီဘက် youtube ဝင်ကျင်တဲ့လူကဝင်တော့ဒီဘက် youtube link ကိုဝင်ကျင်တဲ့လူကဝင်တော့လို့ရပါတယ်ကဲဒါဆိုရင်တော့ဒီအဲမိမိတို့ရဲ့ YouTube channel ပေါ်မှာ banner လေးတွေဘယ်လိုမျိုးထည့်မလဲပေါ့နော်အဲဒီမိမိတို့ရဲ့ YouTube channel banner ပေါ်မှာ link လေးတွေဘယ်လိုမျိုးထည့်မလဲဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye